अभी दिनी चुनौती को बताऊँ ली लाभों में या सुनो चुनौती गांव से पीठा पीठा बारे से मंदोक से टॉय एवंगेली तिया अरो एवंगेली तिया सुरागा बाले सुरे गांव से चुनौती दुआ बारे एवंगेली तिया को मिजुरी साथ में खो के जा बाद ले सुरे अपाइली रे चुनौती दुआ के बारे दिनी मारो चुनौती ली लाभों यंत्र का एवंगेली तिया हो पियो चिने मा पावनिया में अच्छे लेम्या नो दिनी एवंगेली तिया को लुटाई लुटाई का पियो जा बारे ऐलो प्योर है खामा चनुरु अजाओ टाइम ऐसा डाले मा तो चुले मैं प्योर ने प्योर है सिक आ चीज़ वाने प्योर है तभी मैं चनुरु ए वो इंग्लिश याँ तो आवी प्योर है खामा ये चीज़ अच्छे ले ले रही वो नो नंबर ते बापियों में नंबर ने बापियों में सूरे सी ले रही ले ऐसे डामा लु अपारे लु दजा मोती ने ए वो इंग्लिश याँ हो प्योर चने मा पावनिया में अच्छे म्यागु चनो दिने प्योर तो आ माप्से पारे चलो तो बात चल रहा आप ही चलो चिल्लाई रहे कमारो नंबर ते चलो का लूएगू यीशु क्रिस्ट ये चाऊ सा प्योरो में सोये नो हो प्योर नहीं यारो पुंगने मिप्योशी बारे अते नो तकुने तकुले में तू बाबू चल रहा जाऊ तकुने तकुले में तू बाबू तो उन्हें पीरे से यारी ले कोई ऐसा डारे मा को ठीक हुए तो लो बियो प्योर द्वारे यारी ले शी रावो नो तो दिने चलो तेने मारो ए विंगली पिया उसा बिरो मा होप्यो में सोई नंबर ते भाव प्यो आमने सोई लुराई अच्छे ताप से जाऊं हो चलो होप्यो बुन यंत्र है लुआ पारे ते देख खाना वे पिपी नो तो उजिन चलो टूई रे तमा मोले चलो होप्यो पे जी दी मावे पिपी तो अभी प्यो रे खामा लुराई अच्छे ताप से दे सुरे अपाइंग हो चलो उसा भी प्यो प्या बु ये ची बारे सुरो तमा जैसा पाई आती चलो ची जाया तमा जैसा उसी रे सोई आलो फुटा जी चिमारे मठा जी चिमारे अतिरुगा ले फस जी छे मारे योमा ओवारा सा खनी तो अपाइंगे तसे गु चिरु तिरुगा खुइन जा बाजू योमा जान खनी तो अपाइंगे तसे मा बलु प्योद ले रे जान लाला दी गा प्याउ मत तो दू मशी तयाउ म्या मशी दे जान लागा बा प्योद ले जान लाला दी गा प्याउ मत तो दू मशी तयाउ म्या मशी लोका मा शी नी रे लोका लुदा रे आलों ये तारे मा अपने शीरे सुरा पढ़ू का प्योत ले सोये प्याया का प्यो बारे सुरा गुजनो रू प्यो प्या वो पे बारे तारे शिंतुए बिरो मा जो मा जान खानी तो अपाइंगे नसन तो मारे प्यो बारे छाना जी अलें मशी बेजाओ नी हुमुगा लू पाउनो दी जूझे गु प्यो ये प्याया की शीरो ने अतये ये जिया भी दिखाता नपाई गुजनो रू शिंतुए भी फलाई रे खामारो प्याया की गुरो राइगा प्यो बारे लोगा मा लूरी हा लू वे सी नि सी गा मु पिन्या तयाउ वे चिन ने लू वे फिफि अपि ता वे फिफि लू गाउ वे फिफि आ लों हा भया तकिन ये शि रो माउ मा रे अपि दु सै गो पियु रे दु रे वे फिट दे म छा ना बा बु रे नो सो रो बा दा ये तमा ने नो अयत ताउ नि रे लू म छा ना बा बु आ लों हा अपि ता रे वे फिट दे सो रा गो नो दी निया मा फो प्या था जिन फिट बा रे ဆိုတော့ကျွန်တော်ဒီအကြောင်းအရာလေးကိုကျွန်တော်ပြောတဲ့အခါမှာဒီကျမ်းပိုက်တွေကကျွန်တော်အလွတ်ရထားရင်အကောင်းဆုံးဖြစ်ပါတယ်နော်။သွားပြီးတက်တည်ခံတဲ့အခါမှာတော့ယောမ30ကဘယ်လိုပြောပါလဲ။ယောမကျမ်းခန်းကြီး323ကဘယ်လိုပြောပါလဲ။ဆိုပြီးတော့မှကျွန်တော်ကျမ်းစာလေးတွေကိုကျွန်တော်ကရွတ်ဖို့ရွတ်ပြဖို့လိုအပ်တယ်။ဖတ်ပြဖို့လိုအပ်တယ်။ဒါမှမဟုတ်လည်းတမန်ကျမ်းစာကိုကျွန်တော်ဖွင့်ပြီးတော့မှသူ့ကိုပြသဖို့လိုအပ်ပါတယ်။အဲ့တော့လူတိုင်းကအဖြစ်သားဖြစ်တယ်။ကဲဘာဖြစ်လို့ဖြစ်တယ်လဲ။သူ့ရဲ့နောက်ကြောင်းလေးတွေကိုကျွန်တော်ပြန်ပြီးပြောမယ်ဆိုရင်တော့အာဒန်နဲ့အေဝါဘုရားကြီးဖန်ဆင်းတဲ့ဖန်ဆင်းတော့ကတော့သူတို့နှစ်ယောက်ကတော့ဖြူစင်တဲ့ဖြောင့်မတ်တဲ့တန်ရှင်တဲ့ဒုသောညာလဲသူတို့ဒီဖျားသခင်ချမှတ်ထားတဲ့တခုတည်းသောပြညတ်တော်ကိုမလိုက်လျှောက်ပဲနဲ့နော်မစားရဆိုတဲ့အသီးကိုသွားပြီးစားတယ်ဖျားစကားကိုသူတို့မယုံကြည်ကြဘူးဖျားခင်စကားတော့သူတို့နားမထောင်ခဲ့ဘူးစာရမန်နဲ့စကားကိုသွားပြီးတော့နားယောင်ခဲ့တယ်နားထောင်ခဲ့တယ်ဒါကြောင့်မို့အာဒန်နဲ့အေဝါဟာအပြစ်သေးကိုကြဆုံးသွားတယ်ဒါကြောင့်မို့အာဒန်အေဝါနှစ်ယောက်ရဲ့အသက်တာထဲမှာအပြစ်သားဖြစ်သွားတဲ့အတွက်ကြောင့်သူတို့ကနေစင်သက်ပေါက်ဖွာလာတဲ့လောကလူသားအယောက်တိုင်းရဲ့အသက်တာထဲမှာအပြစ်ပါလာတယ်။ဒါကြောင့်ကျမ်းစာကပြောပါတယ်။ကျမ်းစာလာဒီကဖြောင့်မတ်တော်သူမရှိ၊တယောက်များမရှိ၊ခြားနာခြင်းအလင်းမရှိ၊လူပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားငင်ရှိတော်၌အသေးပြက်ကြပြီဆိုပြီးတော့မှနော်ဒီကျမ်းပိုက်ကိုကျွန်တော်ပြောပြွေးဖြစ်ပါတယ်။အဓိကကတော့ကျွန်တော်တတ်သိခံနေတဲ့လူဟာသူဒီအပြစ်သားဖြစ်ကြောင်းကိုသူကိုယ်တိုင်ကဝန်ခံတက်လာဖို့ရန်အတွက်ကျွန်တော်တို့ပြောပြဖို့ဖြစ်ပါတယ်ဆိုတော့ဒီစကားကိုလူတိုင်းကလက်ခံမလားလို့မင်းရင်လူတိုင်းကတော့လက်မခံပါဘူးအချို့သောသူတွေဆိုလို့ရှိရင်တော့မိတ်ဆွေခမ ्या အပြစ်သားဖြစ်တယ်လို့ပြောရင်ဟာကျွန်တော်မှအပြစ်မဟုတ်တာကျွန်တော်မှအပြစ်မရှိဘူးเนาะကျွန်တော်က
कौन है अच्छे अम्याई चे नहीं रहे ताजा हम आप जी सुरागा लोग हम शिवू सुरमा ये ने ऐसे लो ये ने ये तू को ए वे की तैयार से प्योर वो चाव मिशी रहो माजा उन्हें सुन ये तू आ चाम आई कौन नहीं रहे लुटिया वो ना अब ये मिशी हूँ सुरागा हाँ हाँ चाम आई ते कौन नहीं रहे तेरा तू चलो आ ना तो से था प्योर लो मेरा तो प्याना नहीं रहे लु प्याना नहीं रहे लुबो ना दिलु हा प्याना नहीं वाले सुरागो वों खा मा तू को सीता लु या मा प्याना नहीं वाले सुरागो ऐरी लुगा वो मखान बुसुन कमिया सी ताई पो लोगा म्योनी जम शी रहो तलो बावे लुटिया वे तर आरे मा अप्ये शी रे सुरागो चनरो प्योरा गो तुआ साबी सारा रे लब खाये कैटिंग शेन सुरा बलो मा तू गो सभी प्योर में आ रहो तो कैटिंग शेन ऐसे मुन जाओ बाजार ले हाँ गा गा अप्ये मा मशी रा अप्ये मा मशी रो गा तो गा ये अप्ये गो लुपे में कैटिंग शेन सुरा बेलू मले सुरा तो साबी नीनो मा पिते नो ताजा चनरो लिमा पाना सुने လူတိုင်းဟာအပြစ်ရှိတယ်အပြစ်သားဖြစ်တယ်ပေကလေးရဖြစ်လဲအမိဝန်းကလေးရဖြစ်တယ်ဆိုတော့နောက်ထပ်ကျမ်းပိုက်လေးမှတ်ထားတဲ့ရှင်းနေဆိုရင်စာလံကျမ်းအခန်းကြီး50နဲ့တိအပိုင်ငယ်9မှာလဲပြောပါတယ်လို့တော့ဆိုတော့လူတွေအားလုံးကအမိဝန်းတွင်ကနေပြီးတော့မှเนาะအပြစ်ဆွဲတယ်အပြစ်ပါလာတယ်ဆိုတာကိုစာလံဆရာကြီးကပြောသလိုပဲเนาะဒီကျမ်းပိုက်တွေကိုလည်းကျွန်တော်ဆက်လက်ပြီးတော့မှအတုံးပြုလို့ရပ
ဒီလိုအချိန်မှာအများကြီးတောင်မှကျွန်တော်ပြောစရာမလိုဘူးလူတိုင်းကသိနေတာเนาะနေမြင်ညပြောက်မဟုတ်တော့ဘူးအခုကနေမြင်နေပြောက်
เนาะนี่เลยเกมมาตีตัวเลยอ๋อญาณนี่เกมมาไม่ရှိတော့ဘူးอ๋อติญญ์ไงก็มาရှိတာไม่ရှိတော့ဘူးเบี้ยยောက်ตั้วไปแล้วเปียဖြစ်ตั้วไปตะคาเรมีชุบไล่ไปไม่ရှိတော့ဘူးเนาะအဲ့လောက်ကြီးမြန်ဆန်နေတဲ့အချိန်မှာလူတိုင်းကတော့သိပါပြီသိမယ်ဆိုတာသိတယ်ဒါပေမဲ့သိခြင်းတရားရဲ့နောက်ွယ်ပဲตั้วမလဲအပြစ်များစီရင်ခံရမလားဘာဖြစ်မလဲဆိုတဲ့အရာတွေကိုလူတွေကမသိဘူးအဲ့တော့ကျွန်တော်ပြောပြရမယ့်
तनी मो तनी रो तैया मा वेब छेदे एरी पेजिन तैया ये अनाव मा रो चनरु हा अप्य तैया अट्वे पेसा या मा गा नो अप्य तैं सीन ये छेदे अपे ये गु चनरु तुआ या पाले में सुरा गु चनरु यो प्या मु छे बारे अजा नंबर टे नंबर ने भी चनरु नंबर तो गु चनरु सभी प्यो में सुई नो एरी अप्य शीरे ट्वे जा अप्य तैं खाया में अपे ये गु या में रु प्यो रे खा मा हा လူတွေကဘာပြောမလဲဆိုကောင်းတာလုပ်ရင်ကောင်းရရောက်မှာပေါ့ဒါကျွန်တော်တို့လူတိုင်းလူတိုင်းပြောတတ်ကြတယ်เนาะဟာကောင်းတာလုပ်ရင်တော့ကောင်းရရောက်မှာပေါ့လို့ပြောတယ်ဒါဆိုရင်တော့နောက်တစ်ခုပြန်ပြောပြရှိပါတယ်မကောင်းတာလုပ်ရင်မကောင်းရရောက်မှာပေါ့ဆိုတာကိုကျွန်တော်ပြန်ပြောဖို့ဖြစ်တယ်အဲ့တော့ကျွန်တော်ရဲ့တက်တာထဲမှာကောင်းတာနဲ့မကောင်းတာပဲအရာကများတယ်เนาะကျွန်တော်ရဲ့ကောင်းမှုနဲ့မကောင်းမှ
ตรอจรุญญมาสกบงရှိပါတယ်ကုသိုလ်တပည့်ငရဲတပည့်တာဟုတ်လားကုလိုကတပည့်တာလောက်လုပ်တဲ့အချိန်မှာပဲငရဲနဲ့ပတ်သက်တဲ့အရာကကျွန်တော်တပည့်တာလောက်လုပ်ပြီးနေပြီဆိုတာကိုကျွန်တော်တို့ပြောပြဖို့ဖြစ်ပါတယ်အဲ့တော့ဆိုလိုချင်တာကတော့လူတွေလောကမှာကောင်းတာတော့လောက်ကြပါတယ်ဒါပေမဲ့အဲ့ဒီကောင်းတဲ့အချက်တရားအဖြစ်ကဲတင်ခြင်းမရနိုင်ဘူးပညာတရားအဖြစ်ကဲတင်ခြင်းမရနိုင်ဘူးကုလိုကောင်းမှု
มีนะเนี่ยอัตตุตุเวรูปยากะပြောပါတယ်ဒါကြောင့်ပညတ်တရားအဖြစ်ကဲ့တင်ရင်မရနိုင်ဘူးဆိုတာကျွန်တော်တွေ့ရပါတယ်ကဲကျွန်တော်ဟေရှာယ 64လေးအပိုင်းငယ် 6 ကျွန်တော်အားလုံးကတဲ့စင်ကြင်ခြင်းမရှိဘူးတဲ့ပြုဘူးလို့မရတော့ကုလိုကောင်းမှုတွေကဘာနဲ့တူလဲညစ်တော့အဝတ်ဆုံးနဲ့တူတယ်เนาะအဲ့တော့ဒါကဘာနဲ့သွားတူကလဲလို့ကျွန်တော်ကြည့်ရခါမှာเนาะလူတွေကလက်ဖက်တုပ်ကျွေးတယ်เนาะကျွန်တော်ဥပမာပေးလို့ရတာပေါ့เนาะဟာလက်ဖက်တုပ်ကျွေးတယ်စည်စနာနဲ့မေတ္တာနဲ့ကျွေးတယ်အရေးတောင်းလက်ဖက်တုပ်ဟာလားကျွန်တော်စီတယ် ช่วยๆเลิกทําเบะบะซุนชอกแล้วแท้เหมงานปลาเยก็หมิ้วปี้ก็หอดล่ะอ่ะမျိုးๆကျွန်တော်တို့ကလက်ဖက်တုပ်ကိုแชร์လုပ်ပေးရပါတော့ကျွေးတယ်စေတနာနှလုံးသားနဲ့ကျွေးပေမဲ့လို့အဲ့ဒီလက်ဖက်တုပ်ကိုတုတ်တဲ့သူရဲ့လက်တစ်ချောင်းမှာဘာဖြစ်နေလဲဆိုရင်အနုရောဂါရှိနေတယ်ဆိုရင်ဘယ်သူစားမလဲဘယ်သူမှမစားပါဘူးเนาะအာသူရဲ့လက်ကအနုကြီးနုတွေရဲ့လက်ကြီးနဲ့လက်ဖက်တုပ်ကြီးကို တုတ်ကျွေးတယ်မေတ္တာစေတနာပါလာတော့ကောင်းတာပေါ့ဒါပေမဲ့လက်ကြီးကအနူကြီးဖြစ်နေရဆိုရင်အနူတုတ်တော့လက်ဖက်တုတ်အနူတုတ်တဲ့လက်ဖက်တုတ်ကတော့ဘယ်သူမှမစားဘူးသလိုပါပဲညီကောင်မတို့ဖျားသခင်စီမာတဲ့ဒီနေ့လူတွေကကောင်းမှုလောက်ကြပါတယ်အလူသားနဲ့အများကြီးလောက်ကြပါတယ်ဒါပေမဲ့ဘယ်လက်နဲ့ပေးနေတယ်လဲလို့မင်းအပြစ်သားလက်နဲ့ပေးနေတယ်အပြစ်သားလက်နဲ့ပေးနေတယ်ဒါကြောင့်ဖျားကြီးကဘာပ
ပြောတဲ့အရာကပြုခုသမျှတော့ကုလိုကောင်းမှုတွေရဖျားရခြင်းရှိတော်မှာပါနဲ့သွားသူလဲညစ်တော့အဝတ်ဆုံးခရစ်မတ်ရောက်လာတဲ့အခါမှာခရစ်မတ်မှာတယောက်နဲ့တယောက်လက်ဆောင်ပေးကြတယ်ဟာကိုပေးလိုက်တဲ့အရာကတော့တပတ်ကလေးပေးလိုက်တာလာလာလေးဒါပေမဲ့သူပြန်ပေးလိုက်တဲ့အရာဖွင့်ကြည့်လိုက်တော့မီးဘူးကြောင့်မှတုံးတဲ့အဝတ်ဆုံးကြီးဖြစ်နေတယ်ဆိုရင်ဘယ်လိုခံစားမလဲဟုတ်လားအလုံးစိတ်ဆိုးမှ
ဟုတ်လား
ဖျားကလည်းအဲ့ဒီသဘောတရားနဲ့ပဲကျွန်တော်လက်ခံပါတယ်
ตาลุขึ้นบ่ฮู้ตาผิดขึ้นแกตาบ่รู้ผิดตะแหน่เด้ยีชุคริสต์ตอกูเด้แก้ตีนปั่นရှင်ဖြစ်ယုံကြည်လက်ခံတဲ့သူဟာတဲ့ဖယားခင်ရဲ့ตาဖြစ်တယ်ဖယားရဲ့ตาဖြစ်တယ်ဆိုတော့ဒီညမှာခေါ်ပြပါတယ်အခုယုံရင်အခုဖြစ်တယ်เนาะအခုလက်ခံရင်အခုဖယားခင်ရဲ့ตาလို့ခေါ်ဝခြင်းခံရပါတယ်နောက်ကျမ်းစာတစ်ချက်ကိုကျွန်တော်ကြည့်တဲ့အခါမှာ ติโกโลดีมายีท่ามิเดเนาะติโยจันဖြစ်ပါတယ်เนาะติโยจันခန်းကြီး9 31เนาะจําไปก็တော့နောက်ပြန်ပြင်ပေးမယ်ဒီမှာติโกโลยีท่าတယ်မဟုတ်ပါဘူးติโยจันခန်းကြီး9ပိုက်ငယ်31ဖတ်ပါမယ်လို့တသိခဏတော်မူကျဲဟူမူကဖရာသခင်ဒီငါတို့ဟာသာဝရအသက်ကိုပေးတော်မူ၍ထိုအသက်ဒီလက်သားတော်၌ပါ၏သားတော်ကိုယရသောသူဒီအသက်ကိုယရ၏ ตาเราโกมะยารอตุมูกาอัตตะโกมะยาแกดิจ้างไปก็เบดูว่าตัตติขันธาแลเตะพะยาทะคินโกรอไดงะตัตติขันธาဖြစ်တယ်ကျွန်တော်ကလည်းဒီจ้างไปအားဖြင့်ပြောင်းလဲလာတယ်เนาะเนาะတိယောจันခန်းကြီး 9 31 အားဖြင့်ကျွန်တော်ပြောင်းလဲလာတာဖြစ်တယ်အဲ့တော့ဖယားသခင်ကိုရောတိုင်းကဘာပြောလဲဖယားသခင်ဒီငါတို့ကသာဝရအသက်ကိုပေးလိုက်တယ်တဲ့เนาะပေးလိုက်တယ်အဲ့ဒီအသက်ကဘယ်မှာပါလဲတဲ့เนาะသာဝရအသက်ကယေရှုထဲမှာပါတယ်တဲ့သားတော်ယေရှုရရင် ทาวราเตกะไม่อยากจรเราเม่นมันสุดากะเม่นมันไอ้กลีเด้มาแท้จ้ะเนาะเม่นมันสุดาเม่นมันไอ้เด้มาแท้เอาล่ะเออจรเราเม่นมันไอ้กลีโกยูไล่ตาเนี่ยบาปาลาบีเลยส่วนอแท้อ่ะเม่นมันก็ปาลาบีดีโลเว้ยีชูเกติရှင်เนี่ยลักขันเองเนี่ยทาวราเตกะเลยีชูเด้มาชื่อได้ด้วยจ้ะไอ้ทาวราเตกะก็เลยจรเราย่ตัวเด้เอาล่ะถ้าจ้ะ ตาเราโกย่าดอตูดิอัตตะโกย่าอีถ้าจ้ะจรเราเนี่ยตัตตาเนี่ยมายีชูโกย่าล่ะไม่ย่าล่ะตัวเมียมั้ยเนาะเนาะกุริยาก็ไม่สวยตะหยอกก็ไม่ชินาโกย่าล่ะเนี่ยคํามานี่จรบ่มีเลยติล่ะจรตะยงเสียဖြစ်ပါတယ်ไอ้กุริยาก็ไม่สวยตะยงเสียเว้ยเสียเกติญญ์ย่าบีล่ะเนี่ยยีชูโกย่าบีล่ะเนี่ยฮะตะยงเสียตะหยอกล่ะไม่ได้ยีชูย่าบีล่ะเนี่ยบ่รู้ผีมั้ยยุบเนี่ยต้องจ่องตัวเลยเนาะยุบเนี่ยจ่องตัวเลย พี่นี่ตูเจอไปมีดาบกาวตุ้ยได้หลุนไหนโกตูมีดามีได้ขาจะตะชู่หลุเนี่ยใส่ซูเลยเปียฮะง้าหลุหลุเหมียยีชุยะบีล่ะหลุลาเมดาเด้เนาะใส่ซูเด้เออไอ้เสียยะบาเปียวเด้ส่วนขะเหมียวโหทะมิซาบีบีล่ะหลุเมยขะเหมียใส่ซูมะล่ะเด้หุล่ะทะมิซาบีบีล่ะหลุจุนโหเมบรูมาใส่ไม่ซูบ่าวเนาะบาเปียวโหละซาบีซาบีบีบ่มะซาเด้มะซาเด้อยู่บ่ตะหลุบาเว้ยีชุโกยะบีล่ะหลุเมยยะหยังยะบีบ่มะยะหยังไม่อยากบ่ ดาเมนดูตลอดเมียๆก็บ่รู้ทินเลยโซยีชูกูงารู้ยะบี้ๆโหลทินจ่าตะเกเด้นจ่าเราตะลงตาเด้มาเลยยีชูไม่ใช่อูเนาะยีชูไม่ใช่อูยะบี้โหลทินน่ะอะคุส่วนตะชู่รอไกงกะนาริยาบาตินตาไปเลยส่วนเลยเอวิงกฤษเสียริก็ยောက်ลายินมิ้นโตโกเม้เด้เกติญญ์ยะบี้ล่ะโหลเม้ยินเด้ยะบี้โหลล่ะผีไล่เด้ตรุเม้ยินเลยยะบี้ล่ะโหลเม้ยินอะตินเราตะคุโนตินตาไปเด้ยะบี้โหลล่ะผีไล่เด้เออตรุโตบ่มาบ่เปียวเราเปลี่ยนตัวไล่เม้เด้เนา
ตาโรกูย่าดอดูดิอัตเตกูย่าอีสรอดินี่ณลงตาเนี่ยมาเยชูโกตะเกเวย่าดล่ะไม่ย่าอูล่ะสรอัตเตกะอีจีเนาะตาโรกูย่าได้ตัวอัตเตกูย่าได้สรอตะเกล่ะพะยากะบ่าเปล่าเลยพะยาคิงก็เปล่าเลยตะเตอัตเตติชื่อแม่เนาะเลยพะยาคิงกูรออยู่ในอัตเตติคันท่าเลยทีนี้อจุรอดูดิอ่ะอจุรอดูดิคันจ้ะรอเปียงเปียนผิดตาชื่อ ถ้าเราอัตตะก็တော့ยาบียีชูโกตูยုံท้าเลยถ้าเราอัตตะก็တော့ตูยาบีだใบแม้ย่ามันไม่ตีกูยုံတော့ยုံเนี่ยตะเกเลยย่าท้าบีอัตตะก็เปียงได้บีだใบแม้ย่าท้ามันย่าท้ามันตูก็ไม่ตีกูเสียเตี่ยวก็ลาเปียงเองละคันเลยคริสต์ละคันเนี่ยนอกเตี่ยวก็ลาฮ้องเองละคันเนี่ยคริสต์ประคันละคันเนี่ยลิงก็ชอกๆแล้วละคันนี่แหละเนาะนิดชิ้นหน่อมาลิงก็เข้าหน่อมมาคันชินจ้าล่ะสိတ်ชะหมู่ไม่ใช่กูสိတ်ชะหมู่ล่ะไม่ใช่ล่ะอตวินเนี่
ပြီးပြီ
ော်သူရဲ့ဒရူသားလောင်းလေးနဲ့လက်ထပ်ထားပြီလက်ထပ်ပြီးတော့မှတလားတလားကြာတော့လေဘာဖြစ်လဲသိလားကောင်းမှုတယ်တဲ့အန်တယ်တဲ့အချင်းစားချင်းတယ်တဲ့မိတွေခဲကြီးကြိုက်ချင်းတယ်တဲ့ဥနီခဲကြီးကြိုက်စားချင်းတယ်တဲ့ဟုတ်လားကောင်းမှုတယ်ဘာဖြစ်တာလို့ဩဘာဖြစ်လဲသူမသိဘူးဟုတ်လားအဲ့တော့သူကသူ့အမေပြအမေကျမဘာဖြစ်လဲမသိဘူးဒီတော်လေးမူးလိုက်တာဟောဈေးသွားတော့လဲဈေးမှလေအန်တယ်မူးတယ်အန်တယ်မူးတယ်အန်တယ်ဆိုတော့အမေတွေကတော့ပြီးတာပေါ့ဗျာသဘောပေါက်ပြီဒါနဲ့သူ့ကိုပဲခေါ်သွားတယ်ဆရာမကြီးခေါ်သွားတယ်ဆရာမကလည်းသူ့ကိုနှစ်ချက်ကလေးနဲ့စတက်ပြီးတော့မှအပြေပေးတယ်တမီးမှကိုဝင်ရှိနေပြီတဲ့တက်တေထူပေးလိုက်တာနော်သူမသိဘူးမသိတော့သိအောင်သူ့ကိုဘာလုပ်ပေးလဲတက်တေထူပေးလိုက်တာဒီနေ့လဲပြောပြချင်တာကပါလဲဒီနေ့ခါလီကျွန်တော်တို့မှာသာရအသက်ကိုကျွန်တော်ရတော့ရပြီရမှန်းမသိဘူးအဲ့တော့ရမှန်းသိအောင်ဘယ်သူကပြောတယ်လဲတဲ့ဖယားသခင်ကိုတော်တိုင်းကပဲကျွန်တော်တို့ကိုတက်ပေပေးပါတယ်အဲ့ဒီမှာကျမ်းပိုက်လေးတစ်ပိုက်ဆက်ပြီးကြည့်ချင်ပါတယ်ကဲတင်ကြီးစိတ်ချရာကဲတင်ကြီးစိတ်ချရာတိယောကျမ်းခန်းကြီး9အပိုင်းငယ်13ဖယားသခင်ဤသားတော်ကိုယုံကြည်သောတင်တို့သည်သာရအသက်ကိုကိုယ်တိုင်ရသည်ဟုသိစေခြင်းကဤအရာများဤကျမ်းပိုင်များကိုသင်တို့အားငါရေး၍ပေးလိုက်၏ဟုတ်လားအဲ့တော့ဖယားသခင်သားတော်ကိုယုံတဲ့သူကဘာရသွားသလဲတဲ့သာဝရသက်ရသွားပြီရသွားပြီကိုယ်တိုင်ရတာလားကိုယ်စားရတာလားအဲဒီမှာရှိတယ်နော်ကိုယ်တိုင်ရတယ်တဲ့ကိုယ်တိုင်ယုံရင်ကိုယ်တိုင်ရတယ်ဖယားကြောင်းသွားတာတော့ကိုယ်စလေလွတ်ကြတယ်ဗျဒီနေ့ခင်ပါလေတချို့တော့သူတွေပေါ့ကျွန်တော်အဖေတည်းပါတယ်ကျွန်တော်အဖေဆိုရင်တော့ဘုရားကျောင်းသိမ့်မသွားဘူးကျွန်တော်ရဲ့အမေကိုသွားခိုင်းတယ်နော်ကျွန်တော်အမေကိုပြောတယ်အေးနင်းဘုရားကျောင်းသွားလိုက်အဲ့တော့ကျွန်တော်ရဲ့အမေကပြောတယ်နင်းလည်းလိုက်ခဲ့ပါလားဆိုရာအိမ်ဆောင်မရှိဘူးတဲ့ငါအိမ်မှာနေခဲ့မယ်တအိမ်လုံးသွားရင်ဘုရားကျောင်းပဲဆန့်မလဲတဲ့နင်းသွားရင်ရပြီတဲ့နော်သူကဆင်ခြင်ပေးတယ်ဘာလွတ်တာလဲလို့မင်းကိုယ်စလေလွတ်တာညီကောင်မောင်တို့ကိုယ်စလေလွတ်တာအေးဘုရားကျောင်းကတော့ကိုယ်စလေလွတ်လို့ရတယ်နော်ဒါနဲ့သာရသက်ယေရှုခါကြတော့ကိုယ်စလဲအနေနဲ့မဖြစ်ဘူးကိုယ်တိုင်ရမှဖြစ်မယ်ကိုယ်စားရလို့မဖြစ်ဘူးကိုယ်တိုင်ရမှဖြစ်မယ်ညီကောင်မတို့အဲ့တော့ဒီနေ့ယေရှုခရစ်တော်ဘုရားကိုကယ်တင်ရှင်ပြည့်ယုံရင်ကိုယ်တိုင်သာရသက်ကိုရတယ်ရတယ်ဆိုတာကိုမတိမှဆိုလို့သိအောင်ဒီကျမ်းပိုက်လေးရေးပေးလိုက်ပါတယ်တဲ့ဒီညမှာရှင်ယောဟန်ကြီးကပြောပါတယ်မင်းတို့သာဝရတက်ကိုကိုယ်တိုင်ရပြီပြီဆိုတာကိုမသိမှဆိုလို့သိအောင်ငါအခုဒီကျမ်းပိုက်လေးရေးပေးလိုက်ပါတယ်နော်ဟုတ်ပြီလားကဲယောဟန်ကျမ်းခန်းကြီး6အပိုင်းငယ်59ကိုကျွန်တော်ဆက်ပြီးကြည့်ရအောင်ရှင်ယောဟန်ခရစ်ဝင်ခန်းကြီး6အပိုင်းငယ်59မှာဘာပြောပါသလဲတဲ့ငါအမှန်ကန်ဆိုဒီကငါ့ကိုယုံကြည်တော်သူဒီသာဝရတက်ကိုရ၏ငါ့ကိုယုံကြည်တော်သူဒီသာဝရတက်ကိုရဤဒီနေ့ခရစ်တော်ကိုယုံကြည်တဲ့ဖခင်သားသမီးတွေကဘာရထားသလဲဆိုရင်သာဝရသက်ကိုအခုယုံရင်အခုရတယ်ရဤဆိုတာကဒါလေးတွေကျွန်တော်ရှင်းပြဖို့လိုအပ်ပါတယ်ဟုတ်လားရနိုင်မယ်မဟုတ်ဘူးနော်ယေရှုကငါ့ကိုယုံကြည်တော်သူသည်သာဝရသက်ကိုရနိုင်မယ်အဲ့လိုမပြောဘူးရနိုင်မယ်ဆိုတာကမသိကြဘူးရဤဆိုတာကသိကြတယ်မိမရနိုင်မယ်ဆိုတဲ့စကားလုံးနဲ့မိမရဤဘာကွာလဲရလိမ့်မယ်ဆိုတာမသိချဘူးเนาะကျွန်တော်ရုပ်ရှင်ဇလန်းတစ်ခုကြည့်ဘူးတယ်ရုပ်ရှင်ဇလန်းเนาะအဲ့ဒီဇလန်းရဲ့နာမည်ကထွက်ပြေးသွားတော့သူတို့သမီးတဲ့เนาะ run away bride ဆိုပြီးတဲ့ဇလန်းကျွန်တော်ကြည့်ဘူးတယ်အဲ့ဒီဇလန်းမှာဘယ်လိုဖြစ်သလဲဆိုလို့ရှင်သူတို့သားကဖခင်ကြောင့်နဲ့မှာစောင့်နေပြီစောင့်နေပြီသူတို့သမီးကိုသူတို့သမီးကိုသူ့ရဲ့အဖေကလာပို့တော့မှာအဲ့တော့စံတရားတွေကတီးပြီတန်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 တီးပြီကောင်းမလေးလည်းဝင်လာတယ်ဖခင်ကြောင့်လည်းသူကဝင်လာပြီချစ်တလန်းပြီးတလန်းဝင်လာဝင်လာတဲ့ခါကျတော့ယင်ခုန်တာပေါ့ဗျာယင်ခုန်တဲ့မိန်းကလေးတွေရှိတယ်တွေးပြတဲ့မိန်းကလေးတွေရှိတယ်မတူဘူးယင်ခုန်တဲ့ယင်ခုန်တာကကောင်းတယ်နော်တွေးပြတာကမကောင်းဘူးယင်ခုန်စွာနဲ့သူကလာတယ်လာရင်းနဲ့ဖခင်ကြောင့်တဝက်လောက်လည်းရောက်တော့တွေးပြတဲ့နော်တွေးကြောင်သွားတဲ့ခေါ်တာပေါ့နော်တခါတည်းအနောက်ကိုလှည့်ပြေးပါလေရောလဲပြီးတော့မြင်းတကောင်လဲတွေ့ရောမြင်းတကောင်ခွာစီးပြီးတော့သူတို့သမီးကထွက်ပြေးသွားတာသူတို့သမီးဝတ်စုံနဲ့မြင်းစီးပြီးပြေးသွားတာအဲ့ဒီသူတို့သားကဖခင်ကြောင့်ရှိမှလိုက်ခေါ်လဲမရတော့ဘူးအဲအဲ့ဒါအဲ့သူတို့သားကလေမိမရဤမဟုတ်ဘူးနော်မိမရလိမ့်မည်မသေးချဘူးကောင်မလေးပြန်လဲလိုက်ရင်တော့ရမှာပေါ့မလဲလိုက်ရင်တော့မရတော့ဘူးအဲ့ဒါကမိမရလိမ့်မည်ကဲကျွန်တော်မေးဆရာမိမရပြီလားလို့မေး
တော့ကျွန်တော်ဖြေမယ်မိမယာဤလို့ဖြေမယ်နော်မိမယာဤဆိုတာကပေးချတယ်ကျွန်တော်ဘေးမှာရှိပါတယ်ကလေး3ယောက်လည်းဘေးနားမှာထိုင်နေပါတယ်အဲ့ဒါမိမယာဤပေးချပေါ့မိမယာလိမ့်မယ်ဆိုရင်ဆင်းထဲမှာကျွန်တော်မပါတော့ဘူးနော်အချို့တော့ညီကိုတွေကဒီထဲမှာထိုင်နေတယ်မိမရလိမ့်မည်ဘယ်တော့မှမသိဘူးเนาะမျောတော့မျောနေတာเนาะမသိချဘူးအဲ့ဒါမိမရလိမ့်မည်အဲ့ဒါလူပြိုတွေပေါ့ဒီနေ့ကယ်တင်ရှင်ထာဝရသက်လည်းယေရှုကဒီလိုပဲပြောပါတယ်ငါ့ကိုယုံကြည်သောသူသည်ထာဝရသက်ကိုယဤသိချတယ်အခုယုံအခုရတယ်ယလိမ့်မယ်လို့ပြောရင်ဘယ်တော့ရမယ်မှမသိဘူးမသိချဘူးဖြစ်နေမှာဒါကြောင့်သခင်ယေရှုကမယေမယာတဲ့စကားဘယ်တော့မှမပြောဘူးတိတိကျကျမှန်မှန်ကန်ကန်ပြောတယ်เนาะဒါကြောင့်ငါအမှန်ကန်ဆိုဒီကယေရှုကအဲ့လိုပဲပြောတယ်ငါအမှန်ကန်ဆိုဒီကငါအကြံဖန်ဆိုဒီကဘယ်တော့မှမပြောဘူးယေရှုကဟုတ်လားငါအကြံဖန်ဆိုဒီကဆိုတော့မပြောဘူးငါအမှန်ကန်ဆိုဒီကဆိုတဲ့စကားလုံးပဲကျမ်းစာမှာတုံးထားပါတယ်ဒါကြောင့်ချစ်တော်ညီကိုမောင်နှမတို့ဒီအချက်၆ချက်လေးကိုပြန်ပြီးကြည့်သေးချင်ပါတယ်သခင်ယေရှုခရစ်တော်ဘုရားရဲ့အေးဝင်ဂရီတရားအကြောင်းကိုကျွန်တော်တို့ကသုံးပြောက်တော်သူကိုတွားပြီးသက်တည်ခံမယ်ဆိုတဲ့အချက်၆ချက်ဖြစ်ပါတယ်ကဲအဲ့ချက်၆ချက်ကိုအားလုံးသူတို့ကစူကြည့်ကြရအောင်နော်အသူတို့ကစူကြည့်ကြရအောင်နံပါတ်1လူတိုင်းအပြစ်သားနံပါတ်2အပြစ်ဤအခနံပါတ်3အကျဉ်းအားဖြင့်ကယ်တင်ခြင်းမရနံပါတ်4ခရစ်တော်အဖို့ခါပေးပြီနံပါတ်5ခရစ်တော်ကိုလက်ခံပါနံပါတ်6ကယ်တင်ခြင်းစိတ်ချရရပြီလားအားလုံးမျက်စိမိတ်ကြရအောင်အားလုံးမျက်စိမိတ်ပြီးစူကြည့်ရအောင်ဟုတ်လားကိုယ့်အကိုဆိုပါမိုက်ဖွင့်စရာမလိုပါဘူး။ကဲနံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5နံပါတ်6ကဲမျက်စိဖွင့်လို့ရပြီ။ဘယ်နှချက်မှန်လဲဘယ်နှယောက်မှန်လဲဒါဆောင်ွဲပဲเนาะတခါလေးစစ်လိုက်တာဟုတ်လားဘယ်နှယောက်ရလဲအခုမရသေးဘူးဆိုရင်ပြန်ပြီးကိုယ့်အကိုကြက်ပါဟုတ်လားဒီအချက်6ချက်ကိုကျွန်တော်တို့ပိုင်ပိုင်နိုင်နိုင်ဒါခေါင်းစဉ်ပဲရှိတယ်เนาะခေါင်းစဉ်အဲ့ဒီခေါင်းစဉ်ကိုမမာတန်းရပြီဆိုရင်အနောက်ကကျမ်းပိုက်ကလေးတွေကိုဗလာစားအောင်မှရေးပါရေးပါเนาะအပြစ်သားလူတိုင်းပြစ်သားယောမ3အပိုင်ငယ်30ကျမ်းစာလာဒီကဖြောင်းမတော်သူမရှိတရားများမရှိယောမ3:23ခြားနာခြင်းအလင်းမရှိလူပေါင်းတို့ဒီဒူးစဲကိုပြုတ်ပြဖျားခြင်းရှေတော်နဲ့အသေးပြက်ကြပြီစသည်ဖြင့်ဒီပုံစံလေးနဲ့ကျွန်တော်ကဘာလုပ်ရမလဲရေးမှတ်ထားပါကြက်ပါရေးမှတ်ထားပါကြက်ပါကြက်ပြီးထားပြီဆိုရင်ခင်ဗျားရသွားပြီရသွားရင်ဘယ်လိုဖြစ်မလဲတဲ့သူများကိုသွားတက်တည်ခံတဲ့အခါမှာစံစာအုပ်တော်မှဖွင့်စရာမလိုတော့ဘူးနော်တခါတည်းတိတတတတနှစ်တတတတပြောမယ်တခါတည်းကျွန်တော်ပြောနိုင်မှာဖြစ်တယ်ကျွန်တော်ကမြစ်ကြီးနားနဲ့နော်မြစ်ကြီးနားနဲ့အဲမန္တလေးယထာစီးတယ်နော်ယထာပေါင်းယထာကိုကျိန်မှန်များစွာစီးတာယထာလက်မှတ်ဆိုကျွန်တော်ကပြန်လာရင်လေမအပ်ဘူးဘူရာယုံရောက်ရင်လေယထာလက်မှတ်အပ်ပါလို့မအပ်ဘူးကျွန်တော်ကအိမ်ပြန်ရောက်ရင်ကျွတ်ကျွတ်အလီတဲ့ထည့်ထားတာကျွတ်ကျွတ်အိစာရှိတယ်နော်ယထာလက်မှတ်ဘလောက်များသလဲဆိုတော့ဟုတ်လားအဲ့ယထာစီးတိုင်းကျွန်တော်ရဲ့အရှိကလူကျွန်တော်ဘေးရလူတက်သိမခံမဲမနေဘူးအားလုံးကျွန်တော်တက်သိခံတယ်ကျွန်တော်ရှိမှရောက်လာတဲ့လူကကျွန်တော်အတွက်ငားပဲကျွန်တော်ဖမ်းရမယ်ငားပဲကျွန်တော်တန်ငားတဲ့အနေနဲ့ဟုတ်လားမန္တလေးရောက်လို့စိုက်ကားစီးရင်လည်းခရစ်တော်ကြောင့်ပြောတာပဲเนาะတိုက်စီးစီးလည်းခရစ်တော်ကြောင့်ပြောတာပဲဘယ်နေရာရောက်ရောက်ခရစ်တော်ကြောင့်ကျွန်တော်ပြောတယ်ပြောတော့ဘာဖြစ်လာလဲတဲ့အကျိုးကစမ်းပိုက်တွေအများကြီးအလွတ်ရသွားတယ်เนาะအလွတ်ရသွားတယ်နှစ်ကိုယ်ကလေးကလည်းအဲ့ဒါတွေအများကြီးကျက်ထားတယ်တပည့်တော်ဖြစ်တဲ့နန်းမှာစမ်းတရက်ကိုစမ်းပိုက်နှစ်ပိုက်မဆိုးနိုင်ထမင်းမစားရဘူးတဲ့အဲ့တော့ကျွန်တော်ကနော်ထမင်းစားခြင်းတို့ကြမ်းပိုက်ကျက်ခဲ့တာအဲ့တုန်းကတော့ဒါပေမဲ့လက်တွေ့ကြတော့ဘာဖြစ်လဲသာသနာထဲမှာတကက်အတုံးဝင်တဲ့အရာကြီးပြန်ဖြစ်နေတာနော်ဒါကြောင့်ကျွန်တော်တို့ကမောင်းခဲ့တဲ့ဆရာကြီးလည်းကျေးဇူးတင်ပါတယ်နော်တို့မောင်းခဲ့လို့အလွတ်မဆိုးရင်ထမင်းမကျွေးလို့ကျွန်တော်ရဲ့ကြမ်းပိုက်တွေအများကြီးရသွားတာဟုတ်လားအဲ့တော့ဒီမှာလည်းရှိနေတဲ့ညီကောင်မောင်တို့ကတော့ရွေးချယ်လို့ရတာပေါ့နော်ဩဆရာကြီးကကြမ်းစာကြီးအများကြီးအလွတ်ရတယ်ငါလည်းအလွတ်ရမှဖြစ်မယ်ကျက်ထားပါအဲ့ဒီအရာတွေကိုကျွန်တော်ကဘယ်နေရာမှာပဲရရောက်ခရစ်တော်ကြောင့်ကိုသက်တည်ခံပါလူတွေအများကြီးပြောင်းလဲမယ်เนาะကျွန်တော်ကလူအုပ်ကြီးကိုခေါ်ရမှာအားရတဲ့သူတွေမဟုတ်ဘူးတစ်ယောက်နှစ်ယောက်ရရင်လည်းကျွန်တော်ခရစ်တော်ကြောင့်ဘယ်နေရာမှာမဆိုကျွန်တော်ကပြောတယ်เนาะဒါကြောင့်ဒီအချက်၆ချက်ကိုခေါင်းစဉ်အလွတ်ဆိုနေချင်ပါတယ်အဲ့ဒီအရာရပြီဆိုရင်
အနောက်ကကြံပိုက်ကမြန်မြန်မပေးတာဘူးလွယ်လွယ်လေးနှစ်ပိုက်နှစ်ပိုက်နှစ်ပိုက်ပဲပေးထားပါတယ်အဲ့ဒီအရာတွေကိုဘာသာဆောင်မှရေးထားပြီးတော့မှလက်တွေ့နော်ကျွန်တော်အလွတ်ချက်ပါကျွန်တော်ဆိုရင်တော့ဒီနေ့ညမှာယေရှုကိုကယ်တင်ရှင်ဖြစ်လက်ခံတယ်နော်ဒီနေ့ညယေရှုခရစ်တော်ကယ်တင်ရှင်ဖြစ်လက်ခံတယ်အိမ်ကိုပြန်သွားတဲ့ခါမှလမ်းထိပ်မှာရှိတဲ့တကယ်ချင်းကိုတခါတည်းနှုတ်ကနေရှုတ
ပြောတယ်ဒီနေ့ပဲခရစ်တော်ကြောင့်ကိုပြောတယ်တလောက်မြန်တာတော့တလောက်မြန်တာဒီမှာရှင်းညီကောင်တို့မတွေအရောက်တိုင်းလည်းဖျားခင်ကအသုံးပြနိုင်တယ်လို့ကျွန်တော်ကတော့ပြောပြချင်ပါတယ်ညီကောင်တို့မတို့အဲ့တော့ဒီနေ့ကျွန်တော်ဒီအချက် 66ကိုတလောက်မှာကျွန်တော်တို့ပြောမယ်ကဲဟုတ်ပြီအေးဝင်ကလေးတယောက်ကျွန်တော်တို့ဟောပြောဖို့ဖျားခင်ကအလိုတော်ရှိပြီသားဖြစ်တယ်အဲ့ဒီအေးဝင်ကလေးတယောက်ပြန်နှံ့ဖို့ရန်အတွက်လဲသခင်ယေရှုကပါပြောတယ်သင်တို့တွားရွေးလူမျိုးတကာတို့ကိုငါတွေပဲဖြစ်စေလေခမဲတော့တားတော့တန်ရှင်တော်ဝိညာဉ်တော်ဤနာမနဲ့ဗတ္တိဇံကိုပေးကြလောအမိန့်ပေးထားပြီးပြီနော်ညီကောင်တို့မတို့ဖျားကရင်ပြန်မေးစရာအကြောင်းမရှိဘူးဆ
ကျွန်တော်ကြုံဘူးလို့နော်စေယုံမှာအေးဝင်ကလေးတွားဟောရအောင်လို့ကျွန်တော်လွန်ခဲ့တဲ့ဆယ်နှစ်လောက်ကကြုံဘူးပါတယ်စေယုံမှာအေးဝင်ကလေးတွားဟောရအောင်ဆိုတာကျွန်တော်တို့နော်ညီကိုမောင်နှမတွေပြောတာပြောတဲ့ခါကျတော့တယောက်တော်သူကဘာပြောလဲဆိုရင်ဟေးမင်းတို့ဖျားခင်လဲမေးကြအောင်နော်စေယုံမှာမင်းတို့အေးဝင်ကလေးတွားမယ်လို့တာပြောဖျားကိုလဲမေးကြအောင်နော်ဖျားခင်အလိုတော်ရှိမှတွားနော်လူလားဖျားမေးစရာလူလားဘယ်လ
ဟဲ့ရဲ့နှုတ်ကပတော်ဖတ်လိုက်တော့တင်းတို့သွားရွေလို့ပြောတော့သွားခိုင်းပြီးသားအမိတ်ကိုပေးပြီးသားဒါကြောင့်အေးဝင်ကြီးတရားဟောပြောခြင်းနဲ့ပတ်တဲ့ရင်စုမတောင်းပါနဲ့မေးလည်းမမေးပါနဲ့သွားစရာရှိသွားပါတင်းစုတောင်းမယ်ဆိုရင်တော့ဘာကိုတောင်းရမလဲကိုရောကျွန်တော်သွားဟောတဲ့အခါမှာအဲ့ဒီလူတွေပြောင်းလဲဖို့အဲ့ဒီလူတွေယုံကြည်ခြင်းဖြစ်ဖို့ရန်အတွက်ကိုရောမဆတော့ဘူးပါဒါပဲတောင်းရတော့မ
ကျွန်တော်တို့ကိုခန္ဓာမှာအဝတ်အစာမရှိဘူးအဝတ်အချီးကြီးဖြစ်နေတယ်ဒါကြောင့်ကြောက်ရွံ့ပုံနေပါတယ်ဟောကြောက်တယ်နော်ကြောက်တယ်တဲ့ဆက်တဲ့အတွက်ကြောင့်မဟုတ်လဲဒီမောတဖန်ရွံ့ဒီဖုံးတယ်ကြောက်တယ်ဖျားကြောက်တဲ့အတွက်ကြောင့်မဟုတ်လဲချုံနေမှာပုံနေတယ်အဲ့တော့ကြောက်ချင်းတရားကဘယ်မှာစဝင်တယ်လဲဆိုရင်အပြစ်လုပ်ပြီးတဲ့နောက်ပိုင်းအာဒံမှာစပြီးဝင်လာပါတယ်ဒါကြောင့်လူ
चेंजिंग खाएं यादो तू लाइन हाल लगवा का टाइम वाला चेक स्वे खाएं में सुरागुशी बारे अरो यीशु लगवा का टाइम वाला याद है कहमाले यीशु आ चनरू ये सच्चे तयागु युद्वारे पहले युद्वारे चनरू यीशु कारण वो माते कहने पोंगले ले कहने आलू तुए ये तुए भूमा बानो पहले उस वेदा ले को खाना मा वो साम शिबू को खाना मा वो साम शिबू लंको टीले रो स्वेदा भी देनो पसुन नंगे खोरा वो भिया नो पसुन नंगे लिया रो दिमा खामा पर था भी दे ते के ना तो मापाऊ नो निको मन मारो लवा कारण वो मा अता खाया ले दुनाया खाना को मशीनी अवो सा आलो चुप्पी खाया रा पिदे ဒါကြောင့်တကယ်တမ်းပြောရင်သခင်ယေရှုလည်းလက်ဝါးကားတိုင်းမှာကိုယ်လုံးတည်ပဲအခုအချီးစီးလုံးဝအဝတ်စားမရှိဘူးအဲ့ဒါပါလေရှက်ကြောက်ခြင်းကျွန်တော်ရဲ့အပြစ်တွေကြောင့်ယေရှုကားတိုင်းမှာအသေးခံသွားတာမကကျွန်တော်ရဲ့ခံရမယ့်ကြင်ကျင်းလဲယေရှုကားတိုင်းမှာယူသွားတယ်ကျွန်တော်ခံရမယ့်ရှက်ကြောက်ခြင်းလဲကားတိုင်းမှာယေရှုခံပြီးပြီဒါကြောင့်ကျွန်တော်ကရှက်ကြောပြတ်သွားပြီညီကောင်တော်တို့ရှက်စရာဘာမ
crypto ye car and ya ewing with the ya Naruma Shessi as Rabama Mashirobu Dajamolo to a balo the lady. Eri ewing with ya payaya the good of today. Sessia Mashirobu Papia yalare the good of ya yalare. Eight good on it to a balo le. That they can eh. Dabi met General Adinili. Shenne ye. Ewing with ya hobo shenne ye. Payabo with Oma. Tishama Mubabu, no? You are the Yama, you are Jumoma, no? Lutiaga, that they can boot it, with our women to be Tuara. Elu Tuara Kajaro, I'm a mo, saying Faji Bob, a moiti out to it, Kajaro, any Lungelia Balo the lesson in late. Ways of Zango Lampeda, chance you are in ways of Zang Lampeda. Pay in Tanla, a mo. Call it out a mo, so a mebo. Ye, ye. Ye, hey, the gaga tinia, ye, ye. I'm not Johnny Dali. A quaya babioletilla. Who quare? Ni ye touching the ala, ye down it alare. Two mirror. Mohu more, ye shoot down pare with a papa lupiomolo bare. Ibao. Hola. Ye shoot down ye dare with a papa lupiome, a ye who babsinile. Ye, ye do not do pinile. Chowda bono, chowda. Any Jochin the Yaga General Bapisile, A Wingritia, she to be hobo and Sita Pisile, Pisile, that set Jochin up. Not generally at the Machitemu. Now, see at the Yaga General, that they can move it. Havia, the General, no crypto dress Sabidoma, A Wingri Sa Hore Chenungavia, General Lee, the Shetjavia, now da Yalida, no? The Ninja, to what? The Ninja, we did Chandar a quite the. No piani de we did chandar a quite young piani. Any quadi ha blue, a quadi le suin. Do ye ema, e wingri di ala home duri, yola in it. See a la tank. Go vida, yosa e you, pianwa, male, sai baby pian luda, aya namata woo, a quadia. A good of piavi, e yare ya wabi. Ah, dana e siaga, sinare, ha, he cut up. Naro leve wa, a quai e yare ya wabi zuro. Not go to Nintona, I know my mood. No, he called a pet pop your man. No, I mean, he shoot young lama, young lap your mayoing, nay, young kongi, that are you, a pet yome, a pet yome to Tuatuara. Tuara Kajaro, eh, ain't she yaw, the Kajaro. No, when the guardian at Malay, think she tended the guardian was ya, the guy teaching you in a point like that. Chansonga la Codore. Eh, my yard, aim out a junagaji, a junagai queen, like a humble Tamuchi, like a junagaji. Apo Codore, my junly guy in the tepi of Apo Yaguare. Do you account yard or do you account on the Tata Nana? No, the guy you swept queen, I don't attend my ye. Yimui, Sutara, and Nanya Tin, no. Cheat the land yet the land, and now my body, Naila Luz. No. The tea shame worry got two, Ramula or Jolare, the baby Jor on Chanare. The dinale of why you gee be a camale, but the matu lucinare. Ye should go yo in yo, mayo in a ye, a pioma, no, pioma. Pioma ye baby of one mamma do you, San and Nasato Patuare, San and Nasato. No, how of yadding I do rent it of we, Nadi CM Kaya, and a salon papioma.
နော်တနေ့ကျတော့လည်းကောင်းကင်ရောက်ပါပါလေဆူတောင်းပေးမယ်နော်ဆူတောင်းပြီးပြန်လာတာပြန်လာတော့ခြံဝင်းတကားလည်းရောက်တော့ဒေါ်လာထွက်တယ်ဒေါ်လာထွက်တယ်နော်ဟောက်ကငါအပြတ်ဟောမယ်လို့စဉ်းစားတာဘယ်ပျောက်သွားမှမသိဘူးကဲဘယ်အရာကသူ့ကိုဖြိုခွင်းပလိုက်လဲသူ့ရဲ့ရဲစွဲတက်တိတွေကိုဘယ်အရာကဖြိုခွင်းပလိုက်လဲတတိယငွေကြီးအရှင်ဝါဥစ္စာစည်းစိမ်တွေကသူ့ကိုနော်ဖိစီးလိုက်တာနဲ့နော်ရဲရဲတော့ဟောမယ်ဆိုတဲ့အရာပျောက်သွားပြီအဲ့တော့အေးဝင်ကလေးဟောဖြစ်လားမဟောဖြစ်ဘူးအဲ့တော့အဲ့ဆရာကကျွန်တော်ပြန်ပြောပြတယ်အဲ့အကြောင်းရကျွန်တော်တို့အဲ့လိုကြုံဘူးတဲ့မင်းတို့မဖြစ်စေနဲ့တော့တဲ့ဟုတ်လားအဲ့တော့ဖြစ်တော်ညီကောင်မတို့ကျွန်တော်တို့ရဲ့တက်တာထဲမှာလေရှက်တက်သလားကြောက်တက်သလားစဉ်းစားကြည့်နော်ရှက်တက်တယ်ကြောက်တက်တယ်ဆိုရင်သွားပြီထွက်တော်ကြောင့်ဘယ်တော့မှမလာတော့ဘူးနှုတ်ကလည်းပြောမှမဟုတ်တော့ဘူးတချို့တော်သူတွေဆိုရင်ဘလောက်ရှက်တက်ခရိယံဖြစ်မှန်းသိမှတော့မှကြောက်တယ်ပတ်ဝန်းကျင်ကတည်းကကျွန်တော်ခရိယံဖြစ်မှန်းသိမှတော့ကြောက်တယ်အဲ့တော့ဘာလို့လဲခောက်ဆွဲဆိုင်မှာခောက်ဆွဲသွားဆိုင်လေခောက်ဆွဲသွားဆိုင်ဘာလို့လဲသိလားမျက်ကြီးကော်တယ်လို့ဘာလို့လို့နဲ့အဲယေရှုနာမနဲ့အာမင်ဟုတ်လားခောက်ဆွဲဆိုင်မှာခေါင်းငုံကြီးသူတော်ကိုချီးမွမ်းမဲ့အရေးမချီးမွမ်းနိုင်ဘူးသူများတိသွားမှာဆိုမျက်ကြီးကော်တယ်လို့နဲ့အဲလေဟဲ့လားယေရှုနာမနဲ့အာမင်ဘယ်သူမှမသိလိုက်ဘူးအဲနောက်ဒီဆက်ကြောက်တဲ့ခရိယန်တွေဘယ်လိုလို့ခရစ်တော်အတွက်အသက်ရှင်မလဲဘယ်လိုလုပ်ခရစ်တော်ရဲ့အေးဥမ္မီတရားကိုဟောမလဲနော်အဲ့တော့ကျွန်တော်ရဲ့တက်တာမှာဒီနေ့ပြန်လဲပြီးစဉ်းစားရမယ့်အရာကငါဟာယေရှုအတွက်ရှက်နေတဲ့သူလားယေရှုအတွက်ကျွန်တော်တို့ရှက်ရင်လေတနေ့ကောင်းကင်ဘုံမှာလေယေရှုကခမဲတော်ဖျားရှိမှတင့်ကိုရှက်မယ်တဲ့ဗျာရှက်မယ်ဒီနေ့ယေရှုကတင့်ကိုကလေစားချိန်မှာကောင်းကင်ဘုံရောက်ရင်မင်းငါ့ကိုမြေကြီးဘုံတော်မှာရှက်ထားတယ်ငါ့အကြောင်းမင်းမပြောဘူးငါ့အကြောင်းပြောဖို့မင်းရှက်ခဲ့တယ်မလားအေးမင်းကလည်းငါရှက်တယ်ကွာနော်ခမဲတော်ခရရဲ့ရှိကိုရောက်ရင်ခရစ်တော်ကကျွန်တော်အဲ့လိုလုပ်မှာဒါနှုတ်ကပတ်တော်မှာကိုလိုပြောပြီးလားဖြစ်တယ်เนาะဒါကြောင့်ခရစ်တော်ရဲ့အေးဥမ္မီတရားကိုဟောပြောဖို့ရန်အတွက်မရှက်ပါနဲ့ကဲဖိလိပ္ပိကျမ်းခန်းကြီး1အပိုင်းငယ်20ကျွန်တော်ဆက်ပြီးကြည့်ရအောင်ဖိလိပ္ပိဩဝါဒစာခန်းကြီး1အပိုင်းငယ်20ကိုလည်းကျွန်တော်တွေ့ရင်အဲ့ဒါလေးကိုလည်းအားလုံးကျွန်တော်ဖွင့်ကြရအောင်ဖတ်ကြရအောင်ဘလို့ရေးထားပါသလဲတဲ့အဘေသူနိဟုမူကငါသည်အလင်းရှက်ကြောက်ခြင်းမရှိရဲရင်ချင်းနှင့်ပြည်စုံ၍အသက်ရှင်သည်ဖြစ်စေတည်သည်ဖြစ်စေငါကိုခန္ဓာ၌ခရစ်တော်သည်အစင်မပြတ်ဂုံတီထင်ရှားတော်မူတကယ်သို့ယခုပင်ထင်ရှားတော်မူမည်ဟုငါမျှော်လင့်အားကြီး၍တောင်းတသည်နှင့်အညီသင်တို့ဆုတောင်းသဖြင့်၎င်းယေရှုခရစ်ဝိညာဉ်တော်မှစသဖြင့်၎င်းဤအကြောင်းအရာသည်ငါတို့ငါကိုကယ်တင်သောအရာဖြစ်မည်ဟုငါသိ၏ရှင်ဘောလုကပြောလေငါဒီအလင်းဆက်ကြောက်ခြင်းမရှိရဲရင်ချင်းနဲ့ပြည်စုံ၍ငါမရှက်ဘူးတဲ့သူကပြောတယ်ငါရဲ့ဘဝတရားမှာငါမရှက်တော့ဘူးတဲ့ခရစ်တော်ကြောင့်ငါပြောဖို့ပြောတော့မယ်သူဆုံးဖြတ်ချက်ချတယ်နော်အရင်တုန်းကရှင်ပေါ်လူဘာဖြစ်ခဲ့တယ်လဲယေရှုကို၃ချိန်တိုင်အောင်သူညှင်းပယ်ခဲ့ပါတယ်ညီကောင်တော်မတို့ယေရှုအတွက်အသေးခံမယ်လို့ပြောခဲ့တဲ့ပေတရုကိုယေရှုကဘာပြောလဲမင်းကငါ့ကိုငါအတွက်အသေးခံပါလားတဲ့ဒီနေ့ညကြက်မတွင်ပြီမင်းငေါ၃ချိန်တိုင်အောင်ညှင်းပယ်မယ်လို့ယေရှုပြောခဲ့တာတကယ်ပဲယေရှုကိုလာဖမ်းသွားပြီးတဲ့နောက်ပိုင်းမှာယေရှုငါမတိဘူးတဲ့၃ချိန်နဲ့အောင်သူညင်းတယ်ထွက်ပြေးတယ်ကြောက်တယ်ဒါပေမဲ့ရှင်ပေါလုသန့်ရှင်တော်ဝိညာဉ်တော်ရပြီးတဲ့နောက်ပိုင်းမှာတော့ဝိညာဉ်တော်ဆင့်တက်ပြီးတဲ့နောက်ပိုင်းမှာလမ်းမပေါ်မှာထွက်လာတဲ့ညီကောင်တော်တို့လမ်းမပေါ်မှာထွက်ပြီးတော့ခရစ်တော်ရဲ့အေးဝင်ကလေးတရားကိုဟောတယ်အဲ့ဒါကိုလူတွေကသွားကြည့်တဲ့ခါကျတော့ဟာဒီလူတွေအားတဲ့ตามญาติหลูริเบ้เด้บะลุลุเยซวนตัตติเนี่ยล้ํามาบ่มาฮ้อနေตะแลอญิงน้องก็ใต้จောက်ตัตติหลูริล้ํามาบ่ถั่วบีฮ้อลาบีทีนี้พญาทะคินเยอหลูรอก็จันเราเยตัตตาเนมาตัมมันโตยชินปอลูเกตุเนาะเยยินชินเนี่ยเอวินเกติเตียวฮ้อบ่พญาเกหลูรอชื่อบาเด้เนาะ1988คุเนมาแลเนาะอเยคินนี่ปี้ตวาเด้เฉยมาล้ํามาบ่มาจันเราถั่วบีฮ้อเด้လူ9ယောက်တဲ့ပုံမစုရတဲ့အခြေအနေမှာเนาะကြောက်စရာကောင်းပါလေဒီနားမှာရှိနေတဲ့เนาะအာဆန်တွေကိုတန်းစီနေတဲ့အမျိုးသမီးတွေအများကြီးကျွန်တော်တွေ့တဲ့အခါမှာအဲ့ဒီလူတွေကိုကျွန်တော်တို့လည်းယေရှုခရစ်တော်ရဲ့အကြောင်းကိုဟောခဲ့တယ်เนาะပြီးရခါမှာတင်မောစိတ်တွေမှာကျွန်တော်ဟောတယ်ဘူရာတွေမှာကျွန်တော်ဟောတယ်လမ်းမပေါ်မှာကျွန်တော်ဟောတယ်เนาะဒီနေ့တစ်တိုင်ခရစ်စမတ်ရောက်ပြီဆိုရင်ကျွန်တော်တို့အေးဝေကလေးတရားကိုလမ်းပေါ်မှာဟောတော့မှာပဲညီကောင်တော်တို့ရှက်ကြောက်ခြင်းဆုံးမနေရင်အလုံးမဖြစ်ဘူးခရစ်တော်အတွက်အသက်ရှင်လို့မရဘူးဒါကြောင့်ရှင်ပေါလုကဘာပြောလဲเนาะသူ့ရဲ့တက်တာထဲမှာခရစ်တော်ရဲ့เนาะခ
Crypto yet go, crypto yet bo, do yet that arma. A simple king shabu swing, a mashabu, your body, and all. Maba, generated arma, shut out chin, shine, eh, we get it, ya, then and jin to a sida, chisire, so I would generate the abare. Tippe, can you lay, bang a chow, tippe leaves a chow, the channel to the root. Chijaya, do you need to end up soon? Jump I go, no, eating as a ma. Tippe, ya. ท่านนี้เลอปังเหงสัจจ์มาบลูเปียวบาตะแลคริญญ์ผิดต้อจอกขันยะลินมูกาสัจจ์จิมะชีเซนิโทมูจอกขันยะลินพะยาทะคินเยกุณโณโกชี้ม้วนเซฮล่ะคริญญ์ผิดต้อจอกเจนเรตตะดาเรมาเนี่ยทุกข์ตวยเมแก้เยขันยะเมซอยิงมะแช่ปาเนดินี่ตินแช่นี่เลซอยิงเนาะพะยาบงโณมะตินช้าနိုင်มูเอวิงกฤติยามะเป็ดแน่နိုင်มูだจอกสัจจ์จิมะชีเว Crypto ye a wing with the owl, hoba, the ocean can in the Sunday Shimaro. Crypto bottom on ni night, shut out Jim Shivo. Crypto night, Dineva, the idiot. No, Maguja can you shit? Upon a tone and a shima, let your body. Crypto dread, Shemeso ye, no so, no nima, a shek kayame, Daro Kunawa to no shinjan and head, ma, Padua, be the jamba in the pipe. Shibare, no, no dinimaro. ကိုယ်နိုင်တဲ့ထူပွားပါပြီဒီနေ့မှာဒီနေရာမှာဆုံးဖြတ်ထားမယ်မနေ့ပြန်ကြရင်ဒီသင်္ကန်းစာပြန်ဆက်မယ်အေးဝင်ကလေးပြန်ပြန့်နှံ့ခြင်းအတွက်တားဆီးတဲ့အရာတွေကဘာလဲဆိုတာဆက်ပြီးတော့မှကျွန်တော်လေ့လာမှာဖြစ်တယ်ဒီနေ့ညအတွက်အင်စာကတော့เนาะဒီကျမ်းပိုက်လေးအခုပေးထားတဲ့အပေါ်ကအချက်6ချက်လူတိုင်းပြစ်တာအပြည့်အခါအချင်းအချင်းကနေညမရာခရစ်တော်ဘုရားပေးပြီခရစ်တော်ကိုလက်ခံပါကယ်တင်ရ
ကျမ်းစာဦးရဲ့ကူပြီးတော့ရေးပါညီကောင်မတော်တို့အဲ့ဒါလုတ်ပြီးပြီဆိုရင်ကျွန်တော်ဂရုထဲမှာပို့လို့ရပါတယ်နော်သင်ရေးပြီးဆိုရင်ပို့ထားပါဓာတ်ပုံရပြီးပို့ထားပါနော်အဲ့ဒါလည်းအမှတ်ဖြစ်တယ်ဆိုတော့ကျွန်တော်ရဲ့တရားထဲမှာအဲ့ဒါကိုရေးထားပြီးပြီဆိုရင်ပြန်ကြက်ဖို့အကြောင်းနိစ္စသွားပြီဒီလောက်နဲ့ပဲထားထားရင်တော့စာအုပ်ထဲမှာပဲမူတက်သွားမှာဖြစ်တယ်မူတက်သွားမယ်နော်ဒါကြောင